ဒီသမီးတွေပဲဆိုအော်အမေကလည်းတမျိုးလှုပ်လာတယ်။အော်ဒါကဒီလိုလေးကောင်းလားဒီလိုလေးအမေကဒီလိုလေးဖြစ်ချင်တာအဲအဲ့ဒါနဲ့ fashion တခုလိုပဲဖြစ်သွားတာပေါ့နော်။အဲစိတ်ကပေါ့ကိုယ့်ရဲ့စိတ်ပေါ့နော်။အတရားဒါဝဲစဉ်းစားနေတာ။အိုးဒါပဲလှုပ်ချင်နေတာလေ။အဲ့ဒါလေးကခုနလိုပေါ့ပေးတတ်တည်းရအားပေးမှုလေးတခုတော့ဖြစ်သွားတာပေါ့နော်။ခိုက်တာဝယ်မှာခိုက်လေမမကြီးပေးတဲ့အဖြစ်ကိုจริงๆนั่นน่ะจริงขันอยู่ว่ามั้ยมัมมาเอะอคูชิๆขันโหไอ้หมัวซิ้นสวยเลยซิ้นตัวมั้ยเมนูมุกอะเปียชิอ่ะอเมนูมุกก็อเมยราอเปียชิเรดี้เอเวอร์เรดี้มั้ยโอเคโจอ่ะกูก้าวแม่เนี่ยอัจฉิซ้องฉิตอ่ะอย่างน้องอ่ะเปียวตรงว่าตูใต้ตะบอพอปอกไปบอไม่ปอกตูออเลยเปียวเลยอะกูก็ตะบอปอกลาไปดีโหยกตัวไปป่ะเนาะไม่รู้ป่วนล้วยเลยสรว่าคุณน่ะบ่เหรอนี่ကလာကြတော့လေကလာခင်မှာအခုလိုပေါ့နော်မိတ်ကပ်ဘာညာအစားကလာလိုပဲပြောင်းသွားတော့ဟိုကဘလိုလိုက်ပြီးတော့ပုံစံပြောင်းသွား Black and White ကြတော့လေ Black and White ပါသူရဲ့ဒီ film ဟိုကလေ Black and White နဲ့ဟိုပေါ်တဲ့ဒီလိုက်တဲ့မိတ်ကပ်ဒီထုတ်ပေါ်ထားတယ်နော် panchromatic တို့ပါတို့ကိုအသားရင်နဲ့လိုက်တဲ့အဲ့ဒါလေးအဲ့ဒါလေးလုပ်တယ်အဲ့တော့ light တင်းနေပါလေလဲကောင်းပါတယ်သူခင်နေသူကတော့အကုန်လုံးကောင်းပါတယ်အခုခေပြန်ကြည့်ရင်တခါလေအရသာတာမှာပိုရှိပါလိမ့်မယ်ဘက်ကမိုင်းခက်ကားလေကောင်းပါတယ်အန်ဒီဟိုပေါ်နော်ကျင့်တတ်တယ်ဘာလို့ဆိုတော့အန်ဒီကတကယ်ဟိုကကြိုးစားကြုံတော့ပေါ့နော်ဒီမျက်လုံးနေမျက်ခုံးနေအိုက်တင်မျက်လုံးအိုက်တင်နေမျက်ခုံးနေဘယ်လိုလုပ်တယ်အန်ဒီကိုပြောကြပါတယ်လူလေးမေးလေးထိုးလိုက်တာအစဘယ်လိုလေးဆိုတာအန်ဒီရဲ့ဒါတခါလေးနံပါတ်အမြင်ဖြစ်မဲအဲ့ဒါကိုအန်ဒီကဖြောက်တယ်။တခါလေကြရင်ပုံသေးတဲ့အမူအရာတွေဖြစ်သွားမှာဆိုလို့လေ။ဒါပေမဲ့အဲ့ဒါကိုပဲပေးတဲ့ကကြိုင်တယ်။အဲ့ဒါလေးပြောစမှာဒါဆိုမိမိခံအိတ်တင်ပဲ။မိမိခံအန်ဒီလိုအိတ်တင်လောက်တာပဲဆို။အဲ့ဒါလေးနဲ့ပို့ပြီးတော့လေကျင်းတဲ့အာရမူလေးဖြစ်တာပေါ့နော်။ကို့အနေနဲ့ကတော့ငါ့ကိုဒီအိတ်တင်တွေပဲလုပ်နေတာလားဘယ်လိုဖြစ်နေမှာလဲတို့တော့ထင်ခဲ့မိတာပေါ့နော်။အဲ့ဒါ။ဆိုတော့လူတိုင်းကမေးလေးလိုက်ထိုးစားတယ်လေ။အန်ဒီလေးအမူအရာ။အဲ့ဒီလိုပဲအန်ဒီရဲ့ natural လေးကအဲ့လိုဖြစ်နေတာ။အဲ့ဒါလေးကအန်ဒီကဖြောက်ချင်တာလေအဲငါပုံလေးဖြစ်နေမယ်ဒီမူယာကြီးပဲဆိုတော့လေဒါပေမဲ့ပေးတတ်တယ်လေအဲ့ဒါလေးကိုပဲအန်ဒီမူယာဒီလိုရှိနေပါတယ်ဘလို့မျက်လုံးလေးလုတ်သွားဘလို့ထိုးလိုက်တာဘလို့ဖြစ်သွားတာအဲ့လားလေးအဲ့ဒါလည်းတော့ပြောကြတယ်အန်ဒီကဟိုကိုကိုကူတာအာမီတမျိုးဖြစ်နေပဲပေးတတ်တယ်ကဒါလေးသဘောကျတယ်အန်ဒီကကျင်းနှက်နဲ့တိတ်နေပြီဝန်တာမူအများကြီးဖြစ်တာပေါ့နော်အဲ့ဒီအချိန်တော့အန်ဒီရဲ့အရင်ဖြစ်နေတာတော့ဟိုဟိုပေါ့နော်မမအန်ဒီတော်ဝါမရှိတော့မမတော်ခင်တန်းနူတို့ပေါ့နော်အမေတော်ကြီးကြီးသေးတို့အဲ့ဒီခေတ်တွေကတော့အများကြီးပဲအန်ဒီနဲ့သူတို့ကတော့အရင်ဖြစ်ခဲ့တာလေအဲ့ဒီနောက်ပိုင်းမှာတော့ဖြစ်လာတယ်မိသမီးတွေကတော့ရှိပါတယ်အဲမူမီအောင်တို့လို့ပေါ့နော်ခင်တီတာထွန်းတို့အန်ဒီနဲ့ရှင်းစင်နောက်ဆင်ဆိုရင်ဆွေစဉ်ထိုက်တို့လို့အဲ့လိုလေးလူမင်းမင်းလေးတွေရှိပါတယ်သူတို့တွေလည်းကောင်းကြတော်ပါတယ်တယောက်တမျိုးစီပေါ့နော်အဲ့ဒါတော့အန်ဒီတို့ကကို့အလုပ်ကိုလုပ်နေတာဆိုတော့လေဒီလိုမရှိပါဘူးသူအဲ့လိုရှိနေလဲဆိုရင်သူများကဘယ်ယူဆိုင်နေကို့ရဲ့အလုပ်ကလည်းကြော့တော့မှာပေါ့အဲ့ကိုပဲပြန်ရတာပေါ့နော်အဲ့လိုအဲ့ဒါအန်ဒီကလှကျင်တာလှကျင်တာအခုချိန်ကြီးပဲလေဟိုဝစ်စားဝင်မယ်ဆိုရင်အန်ဒီကဘာနဲ့ဘာနဲ့ mess ပြအောင်ဘယ်လိုနဲ့ဘယ်လို mess ပြအောင်ဝန်အားတဲ့ဒီနားတော့ရတယ်မှာငါဒီဝေစားလေးနဲ့ဒါနဲ့လိုက်ရတာအဲ့ဒါရှိတဲ့လူတွေရှောက်နေတာအခုချိန်ဒီပဲအလေးချက်အဲ့တော့အရင်တော့ကလည်းဒီလိုပဲဖြစ်ခဲ့တယ်လေအဲ့တော့ကိုကသီးသန့်ရင်လည်းမဟုတ်ဒါပေမဲ့ကိုကဒါလေးတော့လှုပ်လိုက်ချင်တယ်အခုချိန်လည်းဒီပဲငါဒီလိုလေးလှုပ်ချင်တယ်အိမ်မှာဆိုအန်ဒီသမီးတွေပဲဆိုအော်အမေကလည်းတမျိုးလှုပ်လာတယ်ဟောဒါကဒီလိုလေးကောင်းမလားဒီလိုအမေကဒီလိုလေးဖြစ်ချင်တာအဲ့အဲ့ဒါနဲ့ fashion တခုလိုပဲဖြစ်သွားတာပေါ့နော်အဲ့စိတ်ကပေါ့ကိုယ့်ရဲ့စိတ်ပေါ့နော်အတရားဒါဝဲစဉ်းစားနေတာဟိုဒါပဲလှုပ်ချင်နေတာလေအဲ့ဒါလေးကခုနလိုပေါ့ပေးတတ်တရားအားပေးမှုလေးတခုတော့ဖြစ်သွားတာပေါ့နော်အခုချိန်ဒီပန်ဒီကအဲ့လိုပဲဟောအန်ဒီကအခုချိန်ဒီပဲအပြင်သွားရင်ငါဗာလေးဆွဲချင်တာဗာလေးလှုပ်ချင်တာပါတခဏလေးပဲသွားသွားနော်ဘလို့ပဲသွားသွားအန်ဒီစိတ်မှာသူ့အတူဖြစ်တာအတူအတူအဲ့လိုလာနေတာပေါ့နော်
Minimum apa sih ya? Minimum kalau mira apa sih? Ready ever ready. Okay. Tule andia muiyali di piap ini kacau aku muiyali dia di luli di para pono. Mau buat di luli apa me? Di kali jatuh piap ini gua teri ya wani mau beli dah mana ni? Di luli pi sejena. Di luli muiyali ni ni ten lagi om atang belu. Dah belu luar. Di luli tenan jauh mana pun juga. Andi tu dekam mama tempi kebu. Tule tu wadon tule wadon apa le? Nih dia wadon apa lu tule ke? ตัวตู้จูซาอัธุเตเอ้กูสิมาอัธุเตเลยดีซะล้านนี่บาดีโลนี่ละว่าเมซุนาเปียวเองเนาะดีโลนี่ละว่ามาดีโลไอเดนเอ้อุมาตู้อัญญีมินิมีลงเมซุอัญญีมินิมีเอ้มูฮัมปันลีโลเลยเนาะกูประจวนเจนเนี่ยอโลกมาอัญญีมินิมีฮัมปันซัมมินิมีฮัมปันและฮันชีฮันเปียวฮันซูฮันอะไรโลเลยอะไรหลาลึกเปียอะไรเปียวเองกวามมาเองเปียวเลยตูเลไลท์ดูไปจูซาไปเนาะตูเลอลูดีโลลูอะไรลีดีโลสินวา ตัวตู้เองนุ่มเป็นหัววันเลยเออันนี้ลูกพังปงดังนี้ดอกปลาดอกปอนหัวอะไรดีอันนี้ดูเป็นยามดูสกามากเกือบไปชิลานะฮัลโหลดีชิลโอเคอะไรไปชิลาบ้างโอเคโอเคกูคลีดีกูดีลูกมวยทุบไปดีเลยแต่นั่นเองเพื่อนดอกกูเอเลสเซงก์หูยาลีดอกปอทอนลามาบ้างปอทอนลาเรคลีดีเลยชิบาร์เรกูเลสเซนเลบีนุ่มยามลูกการมาเยกูมีอะไรปอนอ่ะมินามนี่มีเพียงเนาะจะปูใจยามเพียงเนาะจะชาร์จเราตัวนี้ยานี มาใจด้าสุดใจด้านี้อาจจะเชื่อเนี่ยอะไรมาลูกเชื่อเนี่ยอะไรด้วยอะไรเว้นตาบาร์ดเว้นตาบาร์ดที่เป็นดีเลยเนี่ยไอ้เว้ยชิคเก็ตบาร์ดชิบาร์ดตัวไรด้าลูกเสียงมันตั้มหามีบาร์ดโอ้ตุ้ดมุยาลีทารีตัวตัวพ่อเป่าลาบีเอ้ยเห็นว่าอาเปียร์ทุกคนตุ้ดตีตัวพ่อเป่าตีพ่อมาเป่าตุ้ดโอ้เลยเปียร์เลยกูรู้ตัวพ่อเป่าลาบีดีเจ้าตัวบีปอนเนาะอันดีรู้โลกาเนี่ยเปียร์เลยเจ้าเด็กกูรู้ชีเร่มึงอ่ะเจ้าเก่
တင်းဆောင်ရင်တို့မှာအတော်တက်နည်းနည်းလေးပူတာဗရာဟိတနည်းသမီးဟုတ်ကဲ့ဒါတော့သူဝါသနာပါရပေါ့နော်ဓာတုဖြစ်မယ်အဲ့ဒီတော့အခုရမှာအသက်ရွယ်ရတဲ့တော်တော်ကွာဝါပြီလေနော်အဲ့ဒါလေးအဲ့ဒါလေးနဲ့ရောပတ်သက်ပြီးသူမှာဟောဒါတော့သူလုံးလုံးဘသူလုံးလို့အန်ဒီကတော့အကုန်လုံးဝင်တာမှာပါဒါတော့ဒါသူမနဲ့တေးဥဆောင်မှုရောရှိသေးလားအခုလောလောဆယ်တော့ဘာမှမရှိပါဘူးဇလန်တွဲမှာရတာလက်ခံတာရောရှိနေနေအခုတော့ဟိုအတူတူကတေးဥဆောင်မှုတော့မရှိသေးပါဘူးဟောအဲစူးစမ်းနေပါတယ်ဒီပါဆိုရတယ်စင်ပြေတော့ရက်ကူမှာပါအဲ့ဒါလုတ်ချင်ပါတယ်